ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ဘာမစ်နျူးယူတျူဘ်ချန်နယ်ကနေကြိုဆိုလိုက်ပါတယ်ပရိသတ်တို့အတွက်ကျမရေးပဟုထုတအကြောင်းလေးကိုတင်ဆက်ပေးမှာမလို့အတိအမှန်ကြောက်သွားရအောင်လို့ အတလန်တိတ်မှာရှိတဲ့အမိုရီစစ်တပ်ကတော့ပါမောခါကဆိုပါရီဆဲလိတ်စားဖြတ်မဲ့ရက်ကိုကြိုတင်သတ်မှတ်ထားပြီးအဲ့ဒီရက်ကိုထင်သားမြင်သားနေရာမှာရေးထားပါပြက်ကြတဲ့မှာပါတေးချရေးမှတ်ထားခြင်းအပြင်ဆဲလိတ်ဖြတ်ခြင်းတဲ့စိတ်ကိုပုံမူခိုင်မာစေရလို့ဆိုပါရီဖြတ်ရမယ့်ရက်ကိုရောက်တာနဲ့ငါဆဲလိတ်ဖြတ်ပြီလို့ကိုကိုကိုတတိပေးပါအဲ့ဒီရက်ရောက်ရင်လည်းအမှန်တကယ်ဆဲလိတ်စားဖြတ
ဆလိတ်ကဲဖြတ်ချင်တဲ့ဆိတ်ရှိဝဲဝဲလိုပါတယ်ဆလိတ်တကယ်ဖြတ်ချင်တဲ့ဆိတ်ရှိရပြင်ဆလိတ်တောက်တဲ့ပေါ်ရာရင်းနဲ့ဝေးအောင်နေတတ်ဖို့လဲလိုပါတယ်ဒီလိုမှမဟုတ်ရင်တော့အချိန်ပေါင်းများစွာဖြတ်လိုက်ပြန်တောက်လိုက်ဖြစ်နေပါစေလိမ့်မယ်ဆလိတ်စားတောက်ဖြစ်စေတာမှန်သမျှအကျိုးရှောင်ပါဆလိတ်တောက်ဖြစ်စေတဲ့တုံးပိုးရဲ့ကိစ္စမှန်သမျှကိုကြိုတင်ရှောင်ဖို့လို
ကျွန်တော်တို့များစိတ်လေးတောက်တာအောင်မြင်ရင်စိတ်လေးနဲ့ရရင်စိတ်လေးတောက်ချင်တာမျိုးရှိပါတယ်စိတ်လေးကိုမြင်တာနဲ့စိတ်လေးတောက်ချင်တာမျိုးရှိတတ်တာမလို့စိတ်လေးကိုအိမ်မှာကားထဲမှာရှုံးမှာကိုယ်အိတ်တူထဲမှာမရှိအောင်သတိပြုရပါမယ်စိတ်လေးဖြတ်တဲ့သူတွေအတွက်အရေးကြီးဆုံးအချက်ဖြစ်တဲ့စိတ်လေးကိုမေ့နေစေဖို့အတွက်စိတ်လေးကိုတတိယဆင့်မှာအရာအလုံးကိုကြိုတင်ရှောင်ရှားသင့်ပါတယ်စိတ်လေး
ဆိတ်တိုလွယ်ဒေါသထွက်လဲစိတ်တက်ကြလဲဖြစ်တတ်ပါတယ်အမေရိကန်အစိုးရကစာရင်အသိဉာဏ်အဆိုရဆလိမ်မှာပါရနီကိုတင်တက်ဟာကိုရင်းကနေအချိန်တိုတွင်မှာပဲပြောက်ွယ်သွားပါတယ်ဆလိမ်မတောက်ဘဲ ခုပဲစားပြီးရှိသည်နောက်တစ်ခုစားချင်တာမျိုးတွေခန်းစားရတတ်ပါတယ်ဒီလိုနဲ့အနားမှာရှိသမျှချိုချိုချင်ချင်မှန်သမျှတွေးမရှောင်စားချင်နေတတ်ပါတယ်ဒီလိုအချက်တွေကြောင့်ဆလိတ်စားဖြတ်တော့မယ်ဆိုရင်ဆလိတ်ဖြတ်တဲ့အခါခန်းစားရနိုင်တဲ့ဝေဒနာတွေအတွက်ကြိုတင်ပြင်ဆင်ထားဖို့လိုပါတယ်ပါဇက်တဲ့ဝါးကျင်တဲ့အခါရအောင်ဒါကြောင့်လို့ဖြစ်ဖြစ်ပြီးခဲ့ဖြစ်ဖြစ်အသက်ဆောင်ထားတဲ
ဆလိပ်ဖြတ်တဲ့အခါမှာနီကိုတင်ကိုဖြည့်စွက်စေနေနဲ့ခေတ္တပေးလို့ရှိပါတယ်။နီကိုတင်ပါရင်ငုံစေးပြကက်ခွာရှူစေးစားနေရှိပါတယ်။ဆလိပ်ဖြတ်ချက်မှာနီကိုတင်ရလို့ဖြစ်တဲ့ခန္ဓာကိုယ်နီကိုတင်အစားထိုးပေးတာကိုသုံးပြီးဆလိပ်ဖြတ်တဲ့အခါပုံမှုလွယ်ကူစွာဆလိပ်ပြတ်စေရလို့ဆိုပါတယ်။တခြားဆလိပ်ဖြတ်နည်းနဲ့အတူနီကိုတင်အစားထိုးပေးနီကိုပါဘူးတွဲသုံးတဲ့နယ်လို့ပညာရှ
Hello, say me so ye, say ya yoga say piabeme, sele piatania male don swan I ne say piabari. The chancer is so ye. Swellamu pi out tari say rishivari. Tari ha, tonis say galajama, say kayaki a piatari, say mumu manari, say ta jasenari, they don't just see lurariti, say by saya kazaya et cetera shivari. Tidweza, say a kuni ne sele piataga, tia gamon bime. Tinu tome so no, tatuane durie, and nika dija bibu luvari. Pajang Seleko Swellan Thoralis Rati Bazi. Sele the Mari. Tika Zontuya Tataro. Sele Piapo Sompia Piena. Attain Saint Pialai Pianta Pialai Pietabari. Tika Maro. Tita Sele Pietlo Miao Tene so be Ayo Dwata Zawari. A so yoga, Nalong Yoga Shia Duriso Pusawari. Goku, you told me a Piapi Sele Pietemime, Pialo Moya Bulu Tina Zawari. Bowinzi at Tuali, Sele Tate Driha. Pienedu, Goku, Piacini Edu. Say Makaine to Rilum Yadazale, Sele Pialum Jaro Bulu Tedwa Jabari. Tegero, Sele Sure Sura, Sele Tate to Bom Mutia Mubabu, Sele Mabari, Sita Dizanda, Matoya Manina Pietwara Jabari.
Tita to Yaro. Hero in Pepu, cooking, sorry, we are Sivari Lubes, well, as in I marry. Tita Bo, gang on the popa, you know. Sele Piapo Jos are a car, Pole Kubari. A cook Piapiake, Nilandriga, Beku Yoshi, Tiaute, Sele Piani Piapari. To get Piatin or to get some Yako Luari. Diniama to call the Dipu Amagaro. They sent a car in it, a omimine, Seleka, Piatima, Pianime Sura Babi. They sent in it, Sele Pianaitiga. Don't ya kind of running, I ya kind of meshiwari. Tabime, Sele Pialoma, Omia Daneri. Pass on Tama Piape near Mali, to get Josai, Omia and I marry. Sele Piapoga, Josai, it's a title. အမြင်နိုင်ခြင်းရာဂိုင်းနှုန်းစီရှိပါသည်။ဒါအသိကိုအားရဖို့ကောင်းတဲ့အချက်ပါပဲ။ဆယ်လေးဖြတ်တဲ့အကြိမ်အတွက်ညာလေးလေးဆယ်လေးအမှတ်တကယ်ပြတ်မဲ့နှုန်းပူလာလေးလေးဖြစ်ပါသည်။ဥပမာဆယ်လေးဖြတ်ဖို့စူးစမ်းခဲ့တဲ့သူအတွက်တစ်ကြိမ်စီ900ဂိုင်းနှုန်းဆယ်လေးပြတ်နိုင်ခြင်းရှိရတဲ့အတွက်ဆယ်လေးအမှတ်တကယ်ပြတ်ဖို့20ရာဂိုင်းနှုန်းသိစာနေပါပြီ။အခုတက်ဆက်ပေးခဲ့တဲ
Aulo. Channel Lego, subscribe Lilo Tabi in it. Bina, Kalon Lego, Batakai, Nipi, Gazabao, no. Jesu, Tamari, Shane.